မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးဇွာဖျားသခင်ရဲ့ကျေးတော်ကိုချီးမွမ်းပါတယ်ရှေးမီခုံတိုင်းအတွက်စီဆိုတဲ့ကောင်းစဉ်နဲ့ထမြောက်အကျံအခန်းကြီး29အငယ်20ကနေ21ကိုဆင်ခြင်သွားခြင်းပါတယ်အငယ်20မှာပရိသတ်စီဝေးရာတဲတော်တွင်တတိခံချက်ထားရာအရက်ကိုကာသောကလကာဖြင့်မှာမိခုံ၌အစင်မပြတ်မိထွန်းเสียဖို့တန်လွင်သည်ကိုထောင်း၍ယူသောတန်လွင်စီစစ်ကိုဣတိလအမျိုးသားတို့သည်ဆောင်ခဲ့ရကြမည်အကြောင်းဆင်ဆိုလောရွှေမိခုံတိုင်းအတွဲလောင်သာစီဆိုတာကတန်ရှင်သောဝိညာဉ်တော်ကိုပုံဆောင်နေခြင်းဖြစ်ပါတယ်။သခင်ယေရှုခရစ်တော်မှာဝိညာဉ်တော်အတိုင်းအရှိမရှိပေးထားတဲ့အကြောင်းကိုယောဟန်အခန်းကြီး3အငယ်34မှာဖျားသခင်စေလွတ်တော်မူသောသူသည်ဖျားသခင်ဤစကားတော်ကိုပြောဆိုတတ်၏။ထိုသူအားဖျားသခင်သည်ဝိညာဉ်တော်ကိုအတိုင်းအရှိမရှိပဲပေးတော်မူ၏လို့ဆိုထားပါတယ်။ဒါဟာခရစ်တော်မှာအမြဲတမ်းစီပြည့်ပြီးမှလောကကြီးကိုအလင်းပေးနေခြင်းဖြစ်ပါတယ်။ယောဟန်ခန်းကြီး၈အငယ်၁၂မှာတော့သခင်ယေရှုခရစ်တော်ကငါသည်ဤလောကဤအလင်းဖြစ်၏ငါနောက်သို့လိုက်တော်သူသည်မောင်မိုက်၌မတော်မလားအသက်ဤအလင်းကိုရလိမ့်မည်ဟုမိန့်တော်မူ၏လို့ဆိုထားတဲ့အတွေ့သခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတော့နောက်တော်ကိုလိုက်နေတဲ့သူအတွက်ကတော့ယေဘုရောဟိတ်အစဉ်အတန်းနဲ့အညီရှောက်လန်းနေတဲ့အသက်တာလမ်းခီကရှင်လင်းပြတ်သားပါတယ်အသက်ရဲ့အလင်းကိုရထားပြီးတော့ထာဝရအနာဂတ်ကာလတိုင်အောင်အလင်းကိုရနေပြီဖြစ်ပါတယ်။တမဟောင်းကတဲတော်ကိုပြန်မှမချိမယ်ဆိုရင်အကန့်နှစ်ခုမှာအလင်းနှစ်ခုရှိနေပါတယ်။တန်ရှင်းရဌာနမှာရွှေမီးခုံတိုင်ကိုထွန်းပြီးတော့မှအတန်ရှင်းဆုံးဌာနမှာတော့ဘုရားသခင်ရဲ့ဘုန်းတော်ထွန်းတောက်နေပါတယ်။အဲ့ဒီနေရာဌာနနှစ်ခုဟာသခင်ယေရှုခရစ်တော်လဝါကတိုင်ပေါ်မှာလောကသားတွေရဲ့အပြစ်တွေအတွက်ကိုယ်စားလဝကတိုင်ပေါ်မှာအသွေးသွန်းလောင်းအသေးခံတဲ့အချိန်မှာဗိမ္မာန်တော်ကလကာတနည်းအားဖြင့်ပြောမယ်ဆိုရင်တဲတော်မှာရှိတဲ့ကလကာဟာအထက်ဆုံးကနေပြီးတော့မှအောက်ဆုံးတိုင်အောင်ဘုရားသခင်ကစုပ်ကွဲစေခဲ့ပြီးဖြစ်တဲ့အတွက်အခုအချိန်မှာတော့တစ်ဆက်တစ်ဆက်ဒီတခန်းတည်းဖြစ်သွားပြီးဖြစ်ပါတယ်အသက်ရဲ့အလင်းဖြစ်တဲ့ခရစ်တော်နဲ့ဝိညာဉ်တော်အလင်းအားဖြင့်ဘုရားသခင်ရဲ့တန်ရှင်းမြတ်မြတ်ခြင်းတွေရှိတော်မုံဆိုတဲ့သခင်ယေရှုပေးတဲ့အသက်နဲ့နန္ဒာပေါင်းမိရှုရာဆိုတဲ့ဘုရားသခင်စီကိုအသက်တာရဲ့မွေးကြိုက်နေတဲ့ယနံ့တွေကိုစက္ကပ်ပူဇော်လျက်ဝိညာဉ်ဉာဏ်မျက်စိနဲ့မြင်နိုင်တဲ့အလင်းကိုခံစားနေကြရပြီဖြစ်တယ်။ဒါကြောင့်ကိုရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး၄အငယ်၆မှာမောင်မိုက်ထဲကအလင်းထွန်းလင်းမိအကြောင်းမိန့်တော်မူသောဘုရားသခင်သည်ယေရှုခရစ်၏မျက်နှာ၌ထွန်းလင်းသောဘုရားသခင်၏ဘုန်းတော်ကိုတည်သောဉာဏ်၏အယောင်ကိုပြီးလိုသောငါငါတို့စိတ်နှုံးထဲ၌အလင်းကိုထွန်းလင်းစေတော်မူ၏လို့ဆိုထားခဲ့ခြင်းဖြစ်ပါတယ်။ဒါအလင်းတော်အတွင်းမှာရှောက်လန်းနေခြင်းဖြစ်ပါတယ်။အလင်းတော်အတွင်းမှာရှောက်လန်းနေခြင်းဆိုတာသခင်ယေရှုပေးတဲ့အလင်းထဲမှာရှောက်လန်းခြင်းသာမကဘဲနဲ့အဲ့ဒီသခင်ပေးတဲ့အသက်ထဲမှာအသက်ရှင်နေခြင်းဖြစ်ပါတယ်။ဒီအထဲမှာတန်လွင်စီစစ်စစ်ဆိုတာကဘာလဲဆိုရင်တန်ရှင်သောဝိညာဉ်တော်နဲ့ဆင်ဆက်မပြတ်ဆက်ဆက်နီးနွယ်နေတဲ့အသက်တာဖြစ်ပါတယ်။အရင်လူစားတီအသက်တာမျိုးမဟုတ်ဘဲနဲ့အသက်တာပြောင်းလဲပြီးတော့မှတစ်လွင်နေတဲ့အသက်တာမျိုးဖြစ်ပါတယ်။ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး3အငယ်18မှာတော့ငါတို့ရှိသမျှသည်မျက်နှာဖုံးကိုဖွင့်လျက်မှန်ကိုကြည့်တဲ့ကဲ့သို့သခင်ဖျား၏ဘုံအတရေတော်ကိုကြည့်မြင်၍ဝိညာဉ်တော်တရား၏အရှင်သည်ရောင်ချီတော်ကိုလွတ်တော်မူသည့်အတိုင်းငါတို့သည်ဘုံအတရေတိုးပွား၍ပုံသဏ္ဍာန်တော်နှင့်အညီပြောင်းလဲခြင်းရှိရကြ၏လို့ဆိုတော့တဲတော်အတွင်းမှာဘုရားခင်ဘုန်းတော်ရဲ့အလင်းနဲ့ဆင်ဆက်မပြတ်ထွန်းလင်းနေနိုင်တဲ့ဝိညာဉ်တော်စီမီအားဖြင့်အလင်းဖြစ်နေသလိုခရစ်တော်ရဲ့ဘုန်းအတီတော်အားဖြင့်ကျွန်တော်တို့ယုံကြည်သူတွေလည်းဒီလောကကြီးထဲမှာပုံသဏ္ဍာန်တော်နဲ့အညီဘုန်းအတီတော်တိုးပွားနေချင်ရမှာဖြစ်ပါတယ်။အဲ့ဒီလိုဘုန်းအတီတော်တိုးပွားနေတဲ့အတ္တာမျိုးဖြစ်ဖို့အတွက်ကတော့အေဖက်အခန်းကြီး၄အငယ်30မှာတတိပေးထားတဲ့အတိုင်းပဲဝိညာဉ်တော်ကိုစိတ်နာအောင်လှုပ်ချင်းဆိုတဲ့စီပြတ်တဲ့အတ္တာမျိုးမဖြစ်ဖို့အမြင်စီပြည့်နေတဲ့အတ္တာမျိုးအဖြစ်ဝိညာဉ်တော်ရဲ့အုပ်ဆိုးလမ်းပြနေခြင်းကိုတမာတရားနဲ့အညီခံယူအသက်ရှင်သွားနိုင်ခြင်းအပြင်ဈာနာဆင်ခြင်နေခဲ့တဲ့သူအလုံးပေါ်မှာ
ဘုရားသခင်ထံတော်ကငြိမ်သက်ခြင်းကောင်းချီးမင်္ဂလာများအစဉ်တည်ရောက်နေပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆောအပ်ပါသည်။